ဘုဒ္ဓဉာဏ်လို့လက်ဆောင်မိုးရွှေရှိခုပူဇော်ပုံမြောက်မှန်လျောက်ကရောချာရကုန်သောကာယကံကုသိုလ်စေရနာဝစီကံကုသိုလ်စေရနာမနောကံကုသိုလ်စေရနာပေါင်းတို့ကြောင့်အမိတို့အလိုရှိရတောင်းတအချမ်းစီရမြန်တို့အပ်သောမအိုမနာမတိအမြဲနေရာဖြစ်သောမဖို့နိဗ္ဗာန်ကိုဤဘဝဤခန္ဓာဤသာသနာလေးမှာပင်နေဉာဏ်သောသိဉာဏ်တို့ဖြင့်ရှာရဲရောက်ရဲမြတ်မောပြုရဲနိုင်ကြပြီဖြစ်ကြပါစေ။သီလအကျဉ်းချုပ်ကြမယ်။အဟံပါတိ။အဟံပါတိ။နိဗ္ဗာန်။နိဗ္ဗာန်။ပဋ္ဌေယံဒိနာ။ပဋ္ဌေယံဒိနာ။သရဏိနာတဟ။သရဏိနာတဟ။အမိင္ကသီလံ။အမိင္ကသီလံ။သမာဓိယာမ။သမာဓိယာမ။အမိရှင်ဗျာ။နိဗ္ဗာန်ံ နိဗ္ဗာန်ံ ဒုက္ခကံတိ ဒုက္ခကံတိ ဣညာမ ဣညာမ ယနိဗ္ဗာန်ကို ယနိဗ္ဗာန်ကို အတ္တယံဒိနာ အတ္တယံဒိနာ လောတောင်းတသောအာရှင်လူလာတောင်းတသောအာရှင်တရဏိနာ ပိတရဏိနာ ဗုဒ္ဓံသရဏံဂစ္ဆာမိ ဗုဒ္ဓံသရဏံဂစ္ဆာမိ ဓမ္မံသရဏံဂစ္ဆာမိ ဓမ္မံသရဏံဂစ္ဆာမိ သံဃံသရဏံဂစ္ဆာမိ သံဃံသရဏံဂစ္ဆာမိ ဣတရဏဂေါသုံးပါးနှင့် ဣတရဏဂေါဝစီမနောအချိလည်းယေဣဇလိညွညုတ်သုံးမောက
Si ko unyo java rodi nyaswa peya peya. Kudo ne mian mui biade ne bokuriya, ne mangu ba lu si de.
။ဘာဖြစ်လို့နိဗ္ဗာန်လို့ရှိတယ်နိဗ္ဗာန်ဆိုတာဟာအိုကြီးကင်းတဲ့နေရာမဟုတ်လား။သတိပိဒုက္ခအာသတိနိဗ္ဗာန်စရာပိဒုက္ခအာစရာပိနိဗ္ဗာန်မရဏပိဒုက္ခအမရဏပိနိဗ္ဗာန်သတိပိပရိသန္တေနေယယိတိဒုက္ခစင်ယိအာသတိပရိသန္တေနေဇာမရှိခြင်းတိဒုက္ခချမ်းသာယိအာစရံဩဇာမရှိသောသဘောတရားတိဒုက္ခချမ်းသာယိဇရံဩမင်းယိယောချမ်းခြင်းတိဒုက္ခစင်ယိမရဏံတေယချင်းသဘောတရားသည်ဒုက္ခဆင်းရဲ၏အမရဏံတေချင်းကင်းတဲ့တရားသည်ဒုက္ခချမ်းသာ၏ဘိညုတေဂာရမတိလံကတော့အနီးနဲ့ဝေး34ဆိုတယ်လို့34ဟာကြောချင်းတော့ကတ်နေတာပဲเนาะဟုတ်လား34ဒီကြောချင်းကတ်တယ်เนาะဤသလားဤနဲ့ဝေးနေပဇတ်ချင်းကပဇတ်ချင်းကအဝေးကြီးပဲဟုတ်လားအဲ့ဒါလိုပဲမရဏနဲ့အမတ္တကလမ်းနီးတော့နှီးပါလေနှီးရတော့ဝေးကြီးလေသူကအပမာဒရှိတဲ့ပုဂ္ဂိုလ်ကြီးကြံ့တော့ကုသိုလ်ပဲလို့ရှင်တဲ့စိတ်တွေအများအားဖြစ်နေတယ်မမေ့မလျော်တော့တရတရားရှိတဲ့ပုဂ္ဂိုလ်ကြီးကုသိုလ်လုပ်ရမလို့ဒီငါဘယ်လိုကုသိုလ်လုပ်ရအောင်လဲဒီနေ့ဒီဘက်နိုင်ငံကြတော့လောရတာခက်တယ်အဲ့တော့မြန်မာနိုင်ငံကြတာမနဲ့မွေးလံကြတဲ့ကိုရင်းနဲ့ဦးစင်းနဲ့ကြွလာပြီ။ဆောင်းလေးလူတန်းဖို့အာတချို့အင်းကြီးမတဲ့တန်းကတော့နေရာတော့ပါတော့ကြွလာ။ဒါလေးပါပကကြီးတဲ့ကြီးရဲ့ဒုံကြီးတဲ့ဓမဲဝကြီးလည်းရှစ်ပြီးတော့ရုပ်ပြောတဲ့ဓမဲကြီးဘလုံးရှစ်တဲ့တပည့်တော်တစ်ခွဲလောက်ရှစ်တယ်ခင်ဗျာ။တစ်ခွဲလောက်ရှစ်တယ်နှစ်တောင်းရှစ်ရတယ်။တနေ့ကျလို့ဆန်နှစ်တောင်းရှစ်ရတယ်။အင်းကြတော့တနေ့ကျမူတနေ့တမျိုးလှဲပြီးတော့ဒုတန်းဖြစ်တယ်ဗျာ။ကျော်ထောင်းကြည့်ပြီးတော့လူတွေဆွမ်းလို့ရှိတယ်။အဲတတိယလောက်ကိုကြည့်တယ်တခါတည်းချုပ်တယ်ရောက်လို့ရှိတယ်။ပြည်တော့ရှိတယ်မန္တလေးမှာရန်ကုန်မှာတယောက်ဆိုရင်။တန်ခါတော်တွေသွားလာကြွားလာမယ်တန်ခါလူပြောတထောင်းဝန်းကျင်လောက်ရှိနေမှာစတယ်။တန်ခါလူပြောတတိယလောက်တည်းချက်တယ်ပြည်တနေ့တနေ့ဆွမ်းရင်တော့လက်ကြလက်ကြလူဖြစ်တယ်။ဒီနေ့တမူတဲ့အမျိုးမျိုးရောက်နေပြတော့လူတန်းဖြစ်တယ်။စဉ်းစားမိတယ်ဗောလေဩသရံတရားကြီးလည်းကောင်းဒီအထာရလည်းကောင်းနော်ပရိပတ်ဒီတော်ဖြစ်တာဘောတရားဓမ္မလို့ပရိပတ်ဒီတော်ဆိုတာတင့်နေလဲဘောတော်နေရနော်သာသနာလောကကြီးထောကသာသနာကြီးထောကတဲ့နေရာဒီမှာဒီဖြစ်ရတာဒါပရိပတ်ဒီတော်ဆက်လို့ခေါ်တယ်ဥပိ္ပစကရပုညတာစေအတိတ်ကပြုတဲ့ပုလို့ရှိတော်နေရာအတိတ်ကပြုတဲ့ကုသိုလ်ရှိတဲ့နေကုသိုလ်ဖြစ်တဲ့နေရာလည်းရှိရမယ်။အတ္တသမံပတိတိမိမိကိုယ်လည်းအမြဲတမ်းနှိမ့်ချပြီးတော့နေရတယ်။အဲဒါလိုမိမိတဏှာထဲမှာပရိဥပါဒိတဝါဆက်လက်ဖြစ်တဲ့ပုပ္ပိသကရပုညာဆက်လက်ဖြစ်တဲ့အတ္တသမံပတိစ္ဆဆက်လက်ဖြစ်နေမှာဆိုဒီပုဂ္ဂိုလ်ကစိတ်ကိုယ်ကလုံးညံ့နေတယ်များတာ။ဘဝင်လာလို့ကုသိုလ်တွေကုသိုလ်လို့ပုံစိတ်ရှိကိုယ်တို့လုံးဆရာကြီးကြီးပဲရှိနေတယ်ကိုတို့ဖြစ်မဲ့လုံးဒီပဲအများတော်ဖြစ်နေတယ်တရားမြတ်ရှိတဲ့ပုဂ္ဂိုလ်တို့ကတော့လေအာပရိယာကြီးစာသင်နဲ့ကြီးလိုက်ကြတော့လေအဲလိုမျိုးဆိုမပြောနဲ့တော့အာရဇေယသိကောင်းတယ်အဓိပတိရေးသားရလားအာရဇေယသိကောင်းတယ်ကိုတို့ကောင်းကိုယူစီရတယ်မနဲ့မောလင်းလာတယ်ကိုတို့လေးနဲ့ရအောင်လဲရှာတဲ့ရှာတဲ့ရတဲ့ပြည့်စုံတဲ့ညွန့်နန်တဲ့ကြတဲ့ပုဂ္ဂိုလ်တွေဘုံကြီးပဲကုသိုလ်ဘုံအတွက်လူဘုံတန်ဘုံအတွက်စီပွားလေးလုပ်တယ်စီပွားရတဲ့ပစ္စည်းတွေလှူတယ်ပရဏီမကြမင်းဝါရီလူကဘုံလေးအရင်ဝင်းနေဝင်းနေတရားစခန်းမှာမန္တလေးရိတ်သားမှာဒုတိယဝင်းနေမန္တလေးမှာချင်းချင်းပါအင်္ဂလိပ်လိုမြန်မာလူကတော့ရကမဆင်ကျင်းပါဘူး။မနေ့ပိုင်းကတော့အပ980သဘိတ်ဒီသဘိတ်တလုံးဆောင်းဒီသင်္ကန်းဒီဆောင်းဒီရှင်းထောင်းဒီလှူတယ်။ဝင်လေးတွေဆိုမနေ့ညလေကြတဲ့ကအပ900လောက်လှူဖြစ်တယ်။ညနေတခါရကမတွေပြုတ်လည်ဒီကကြတန်းပြီးဆရာတော်ကြီးတွေလှူကြတယ်။မနေ့ပူဇော်ပဲ
အဲ့ဒါရံကောင်းပြီးတော့မန္တလေးကိုလည်းသူဖြစ်တဲ့မန္တလေးရတဲ့ကောင်ကမကုတ်တော့ပွားလို့ရအောင်မန္တလေးမတူရမွေးနေတရားတရားစခန်းနဲ့ဖြစ်နေစောရေတနာတော့ဘာငိုင်းရနေရှိစကြွားလေလည်းပဲမတော်တရားလို့ဖြစ်ရောစရာသိကောင်းတယ်လူလေးကြတာတကယ်မှာအမတကယ်ကြီးမိသားစုတွေရောက်လာတယ်မိသားစုတခုတခါမှလည်းမတည်ဘူးမကြုံဘူးအာလျှောက်လဲဆိုတော့ဘုရားကလည်းတပည့်တော်ကိုသာသာပြတဲ့နေရာမှာတပည့်တော်သုံးလို့ရအောင်ไอ้ตะทองเราดูเนี่ยดูจริงๆป่ะเปียไอ้ตะทองไอ้มันรวยละเนาะเอาล่ะครับเป็นดิเว้ยไหนเราเราเตรียมมาไม่ดีไปแล้วดิเอาต่อละตะเตยเอาเอาล่ะครับผมว่าชื่อเนี่ยไปนี่มันเลยเยกาที่มาสอดแต่ธรรมยงนี่สวยดูนี่ดูแต่เป็นเนี่ยเป็ดเตยอ่ะนะท่านธรรมยงนี่เดี๋ยวเอาแท้ดูท่านเต็มหมดตะทองနော်1 million ကျော်တယ်တိဝရလူသားနောက်ဆောင်လည်းအများကြီးပဲကျောင်းလူသားမနေတော့ရဝိတာဒီမှာအားရစရာကောင်းတာတော့တော့ပါနော်သာသနာတော်ကြီးတိအားရစရာကောင်းတယ်သူကြတဲ့တန်းရတာကိုသူကြီးပေါ်လိုက်ကြတာမန္တလေးတရားစခန်းဝဲဆိုရင်တရားစခန်းနဲ့မှတပတ်လောက်ဘုန်းကြီးဝါရင်းဆို6ရက်စခန်းပဲ3,000-4,000လူကြတယ်လူလာလို့ရှိရင်9ရက်10ရက်ဆိုအဲ့လိုလာလို့ကြတယ်။သဘောကံမှာဖြစ်တဲ့တိတ္တရဉာဏ်အဲ့လိုလာလို့ကြတယ်။နော်။အတတိကတော့ပြတယ်။တတိကမှာဝဇိလေးနဲ့ဝကြောင်းမှာဘုဒ္ဓဘိကြောင်းပြောကြတယ်။တပည့်တော်ကဒီဘက်နိုင်ငံလာတာတော့တပည့်တော်ကပတ်စံလူကြီးလို့လာတာမဟုတ်ဘူး။တရားပေးကြီးလို့လာတာပါပဲ။ဝေနဲ့အထူးတည်းသူ့ဟိုမှာကြတော့ဘုမပြင်မှာကြတော့သဘောကံမှာလည်းနည်းနည်းရအမြဲတူရတယ်ကိုကြောင်းရင်ခံပြီးတော့စတဲ့နေမှာတောင်းတူရတယ်ကိုသူကောင်းပြီအမြဲတူရတယ်ဒီဘက်နိုင်ငံကြားအဲ့လိုမဟုတ်ကိုသူတွေဘက်လူရတယ်ကိုသူကောင်းမှုတွေကွာတရားအလိုပဲပေးလို့နေရပစ္စည်းတော်လည်းမရှိနော်လူရင်းနဲ့ပါစေရနာပြောတာပါဘယ်ပုဂ္ဂိုလ်ယဟန်ဖြစ်ဖြစ်လူဖြစ်ဖြစ်စေရနာလေးဒီအောင်ကောင်းကြတယ်ပြောတယ်တဘောပြေဗမာလူမျိုးတွေဘောမျိုးရှိတဲ့ပုဂ္ဂိုလ်တွေအိုးသူတို့ကလောကကြီးကလည်းအဆင်ပြေလိုက်ကြသူ့မှာပန်းတပန်းရောင်းနေပန်းရောင်းပြီးတော့တနေ့တနေ့ကိုအဲ့ဒါတသောတော့ဘုလိုနေအောင်ဆုံးဆန်းကြတယ်ဘိလိုငငယ်တုန်းကတောက်ခလာဘက်မှာစာသင်တော်ဘာလို့နေကျွန်တော်ကဒကမကြီးတယောက်ဆိုပန်းရောက်တာအများကြီးပန်းရောက်တဲ့တနေ့ကဘုရင်ကနောကမှာတထောင်တိလူပြေးတယ်ဘုရင်အဲ့တော့တဝါရောက်ရှိနေတယ်တနေ့တထောင်တော့ဘုလိုကလည်းတော့မဟုတ်ဘူးအဲ့ဒါဘုရင်မလူဘူးဒကမကြီးမယူမိမိရချင်းနဲ့ဒကမကြီးကဒီကဆုဆမ်းမဲ့ဗျာဥစဉ်ကြွယ်ဒီကဆုထားမယ်ဆုပေးထားမယ်အရင်ကြီးလုပ်ပေးမယ်ဒါလေးဒီတပည့်တော်တပည့်တော်သုံးလို့ရှိရင်တပည့်တော်အရင်ထပ်ပဲအတူထပ်ပေးထားမယ်အဲ့ဒါလို့တာဘုမသာရာကလူအပ်တဲ့စာအုပ်စာနဲ့လူတစ်ခါတပည့်တော်စီမှာလူခန္တီပစ္စည်းပြုပေးမယ်အိုးကြီးစားကြီးတာကိုကနေနှစ်ပေါင်း30နဲ့9နှစ်လောက်ပါနော်ဒီနေ့ကို900,000လုပ်နေတယ်အဲ့ဒါလောက်ကိုလူတာပန်းရောင်းလို့ရတယ်။ခွားကြီးပန်းရောင်းလို့ဘယ်ရောက်လာဒီ2,500တော့ရတယ်။ပန်းဆိုင်က30လောက်ရှိသူဆိုင်က။ပုံပုံတော့ကိုလှူရတယ်ဒီပြီးတော့ကုသိုလ်ရတယ်ဗျာ။ဒီလိုလှူလို့မကုန်ဆိုတာဒါပဲ။လှူလေယူလေလှူရတယ်ကုသိုလ်ရတယ်ဗျာ။ကုသိုလ်ရတယ်ညပစ္စည်းတွေဝင်နေပဲဗျာ။ဒီပြီးတော့ရှင်းရောက်ပါဗျာ။အဲ့ဒါတော့အကြီးရတော့ဘုန်းဘုန်းဆောင်ဆောင်စားတဲ့ပရိယတ်ဓမ္မတွေပฏิပတ်ဓမ္မတွေကတပည့်တော်ဆောင်ဆောင်ပေးလာပါတပည့်တော်လို့ရှင်တာဘုန်းဖြစ်တယ်ဒီနေ့ဘုန်းကြီးတော့မရှိတော့ဘူးဒကမကြီးဆုံးသွားပြီအတတိယတဲ့ဇာဘုန်းပြန်ရောက်လာတော့ဘုန်းကြီးတို့တတိယသမီးတယောက်နဲ့တွေ့တယ်သမီးဖေးဆုံးသားကမေဆုံးအောင်ကြားပြီလားမှန်ပါဗျာပရိပတ်ရှင်ကပတ်ရှင်ကသမီးလည်းအဲဒီကသမီးလည်းငငယ်လေးရှိသေးတယ်အိုးသူ့ကိုပြန်လည်းတွေ့လို့ချင်းသူကကိုယ်တော်က40ကျော်လောက်ရှိတယ်ပေးပြီးခင်တယ်ဒါလို့ရှိရင်အတင်လက်ဆွဲအိမ်ခေါ်တယ်ချက်စရာလေးတွေကောင်းလေးစားတယ်ပုံမိသားစုလိုဖြစ်တယ်စီရီနာလေးပြောတာဒီသူတုံးတက်တဲ့ကြီးတွေနဲ့ဖြစ်နေကြတာသူတို့တိုက်တုံးကြီးတက်ကြီးတွေနဲ့ကြီးပွားကြတယ်ပုံနေဘာဖြစ်လို့လဲပန်းတန်ပန်းရောင်းတဲ့ဘွားကစားပြီးအဲ့ဒါလို့လို့လို့ကြတာစူးစားကြတယ်သူတို့ဒီနေ့အစီအဝိုင်းလုပ်ငန်းတွေအဆင်ပြေသွားကြတယ်အဲ့တော့ဘုန်းကြီးတို့ဆိုလိုတာကစေရဏံဘိက္ခုကမ္မဝရံစေရဏံကောင်းရင်ကောင်းတယ်ပြောတာပေါ့နော်စေရဏံကောင်းသူတိုင်းမကောင်းနဲ့
စေတနာမကောင်းရင်ကံအကျိုးပြီမကောင်းဘူးသူလည်းပြန်တော့လည်းတက်တက်တန်းတန်းပဲစာချုပ်စာရဲနဲ့ကိုလူတချို့ပုံပေါ်ရဲစာချုပ်ဒီလာတော့တတိယကျောင်းပါအကျောင်းလွတ်လူပါနဲ့စာချုပ်ပြန်စားတယ်စာလက်မထုပ်ဘူးလို့ပြတ်လိုက်တာစေတနာနော်ဘယ်လိုသိနေလူသိမှလူသိလို့တကယ်ကိုစာချုပ်စာရဲနဲ့ကိုလူဖြစ်တယ်ဘုံစိတ်တန်းကြလို့ရှိရင်ပုံစံတကယ်စားစားအကျောင်းနဲ့အဲ့လိုပဲပြန်လာပြီးတော့သူပြန်တော့လည်းတန်ခါကိုပဲလှုပ်ခိုင်းတယ်ပုဂ္ဂိုလ်လို့တန်ခါလို့သာသနာတော်လို့တန်ခါတော်ရှင်မြတ်တဲ့စိတ်ကျမ်းလာတာပရိယပရိပါအထုနေဖို့လို့ဒီကုသိုလ်စိတ်ဒီလူဘယ်ပုဂ္ဂိုလ်မှမယူရနဲ့ဘယ်ပုဂ္ဂိုလ်မှအာရုံမပြုနဲ့သာသနာပြုမဲ့တန်ခါတော်များအတွက်ကိုအတိတ်ထားအတူကိုလည်းပဲစေတနာရဲ့ရှိဆောင်ရှိတယ်ကိုအကြောင်းရင်းခံပြီးဒီကံဓမ္မရဲ့ကုသိုလ်စိတ်ဖြစ်ကြအဲ့ဒီကုသိုလ်သည်အာလောဘပြဋ္ဌာန်းတဲ့စိတ်လို့ခေါ်တဲ့တရားမှာပဲပေကံဆုံးကျက်လူတန်းမှုရှိတဲ့ဘာပါပြဋ္ဌာန်းတဲ့အာလောဘပြဋ္ဌာန်းသောစေတနာနော်လောဘရှိတဲ့ပုဂ္ဂိုလ်မလူရက်ဘူးလေလောဘနဲ့မှကုသိုလ်လုပ်နေတာဘူးနော်တူတယ်နဲ့တန်းတယ်ဆိုလောဘနဲ့လို့သီလတရားတွေစောင့်ဆောင်နေတယ်ဆိုဒေါသနဲ့လို့ဝိပါဒနာတရားတို့တရားမျက်ကိုကြည့်ညာဘာမှအာထုမနေဆိုမောဟနဲ့လို့အလောဘအာရောဒအာမောဒတည်းရှိတယ်။တရားဟောလို့လည်းဆောင်ပြရခြင်းကနိဗ္ဗာန်တင်ညာတုတ်တော်ထဲမှာသဘုကာရကဆိုတဲ့ပရပက်ကမင်းတဲ့စကလုံးလေးဘုရားရှင်ရဲ့ကိုယ်စလဲဖြစ်တဲ့ရှင်သာရိပုတ္တရာမထေရကိုသဘုကာရကပရပက်ကလာပြီးမင်းအရှင်သာရိပုတ္တရာဂေါတမဘုရားကနိဗ္ဗာန်ဆိုတဲ့တရားကိုဟောတယ်နိဗ္ဗာန်ဆိုတာအရှင်ဘုရားတို့ရဲ့သာသနာတော်မှာတစ်ခက်အထွတ်ထိပ်တရားစကားအခုနိဗ္ဗာန်လို့ခေါ်ပါတယ်နိဗ္ဗာန်ကိုဘယ်လိုရောက်ပါလဲနိဗ္ဗာန်ကိုဘာနဲ့သွားလို့ရောက်ပါလဲသဘုခရကနိဗ္ဗာန်ဆိုတာဟာရာဂငြိမ်းတဲ့သဘောဒေါသတွေငြိမ်းတဲ့သဘောတွေငြိမ်းတဲ့သဘောဝိဒ္ဓသာရဘဝိဒ္ဓတောသောဝိဒ္ဓတောသောအနန္တဝအနန္တဝအာသဝတိပေါ်တော်မူကြကုန်သောသူတော်ကောင်းတို့တဏဝေဝိဒ္ဓရာဘောရာဂတရားတွေချုပ်ငြိယုံသိပြီးတော့ဒီဤနိဗ္ဗာန်ဒုက္ခတွေချုပ်ငြိယုံသိရဖြစ်သောနိဗ္ဗာန်ဆိုတဲ့တရားတော်သည်ဝိဒ္ဓရာဘောရာဂတရားတွေချုပ်ငြိယုံသိပြီးတော့နေပါပြီတကယ်လို့ချုပ်ကြည့်လိုက်တရားစတာဆိုင်ဒီခန္ဓာတကလို့ပြတ်နှောင်ဉာဏ်နဲ့ဖြတ်လိုက်ရတယ်တကလို့ဉာဏ်နဲ့ဖြတ်လိုက်ရတယ်တရားနာပြောတကလို့ပြတ်ဩငါခန္ဓာကိုယ်ထဲမှာရှိရာဂတွေချုပ်ကြီးနဲ့တရားနဲ့နေပါဒေါသရေဒေါသတရားတွေချုပ်ကြီးယုံသိသောတရားတော်သည်နိဗ္ဗာန်နိဗ္ဗာန်မည်မောဟေကယောတိမောဟတရားတွေချုပ်ကြီးယုံသိနေခြင်းသည်နိဗ္ဗာန်မည်နိဗ္ဗာန်ဟုအာသင်တို့ဆက်လာဘုရားဒီဝလာပြီးဟောတော်မူပဲ၏သဘုခရကသူမြတ်စွာဘုရားရှင်ကရာဂတရားတွေချုပ်ငြိယုံသိတဲ့တရားတွေနိဗ္ဗာန်ပဲဒေါသတရားတွေချုပ်ငြိယုံသိတဲ့တရားတွေနိဗ္ဗာန်ပဲမောဟတရားတွေချုပ်ငြိယုံသိတဲ့တရားတွေနိဗ္ဗာန်ပဲဖြတ်ဆိုသိလိုက်ဩမခန္ဓာကိုယ်ထဲမှာရာဂတမနဲ့မရှိတဲ့ဒီတရားတွေမရှိတာနိဗ္ဗာန်ပဲဒီတရားတွေကုန်ဆုံးသွားတယ်ရာဂတို့ကအစိတ္တရာဂတို့အစိတ္တအလောင်တက်တယ်အကုန်ရက်သွားတာကုန်ခန်းသွားတာခန်းချောက်သွားတာဟုတ်တယ်ညောင်မင်းတမင်မှာအစီပြီရှိတယ်ဒါနဲ့ခုတ်ခုတ်တော့ရဲ့တဲ့နဲ့အစီထွက်တယ်မင်းနဲ့နှဲ့ထားလိုက်တဲ့ညောင်မင်းကြီးကတည်တော်တည်ရှိတော့ဒုနဲ့လည်းပါအစီမထွက်တော့ဘူးအစီပြီခန်းချောက်သွားလို့ခန္ဓာကိုယ်ကြီးကညောင်ဝင်နဲ့တူတယ်ဘုရုဇင်းတို့တဏ္ဍာနဲ့မှာညောင်မင်းနဲ့တူတယ်လောဘဖြစ်စရာနဲ့တွေ့ရင်လောဘဖြစ်အစင်းမျိုးစုံနဲ့တွေ့ပြီးတော့လောဘတိဒေါသတိမောဟတိဖြစ်ပြီးအတန်မျိုးစုံနဲ့တွေ့ရပြီးလောဘဒေါသမောဟအစီထွက်ပြီဒါဆိုရင်ဒီစိတ်ကလေးကိုလောဘဖြစ်စေတတ်တဲ့ဒီစိတ်ကလေးကိုတတိပဋ္ဌံတရားတို့ဖြင့်ပမာထထအလေးကျင်းဉာဏ်ဤပြီးကြည့်ကြောင်ပွားများအာထုပ်ကိုမြင်လာတဲ့ပုဂ္ဂိုလ်တဏ္ဍာမှာတဖြည်းဖြည်းအာဟုတ္တိဖြစ်လာတယ်ဆွလို့လာတယ်ဆွလို့လာတယ်နံပါတ်1ဒိဋ္ဌိဆိုတဲ့ကိရိသာတွေရပ်ပေါ်ချက်။နာဆိုတဲ့သဘောမရှိတော့ဘူး။န
ငါမရှိတော့ငါပိုင်ဆိုင်တော့ပစ္စည်းဥစ္စာဆိုတာလည်းမရှိငါမမရှိပဲငါပိုင်ဆိုင်တဲ့ပစ္စည်းတပဲရှိပါမလို့ငါလည်းမြည်သူလည်းမြည်ပုဂ္ဂိုလ်လည်းတတ္တဝါမရှိတော့အကုန်လုံးကအကုန်စိတ်ကုန်သွားပြီပုဂ္ဂိုလ်တတ္တဝါဖြစ်နေစိတ်ကုန်သွားပြီဒုက္ခကြီးသုံးညနေတော့သုံးညတဲ့နိဗ္ဗာန်ကိုသဘောပေါက်သွားပြီအနိမိတ်တဲ့နိဗ္ဗာန်သဘောပေါက်လာပြီအပ္ပနိတ္တနိဗ္ဗာန်ကိုသဘောပေါက်သွားပြီစိတ်သုံးတဲ့ဒီခန္ဓာကိုယ်ထဲမှာလောဘဆာအကုသို့တရားကြီးစိတ်သုံးသွားတာနိဗ္ဗာန်ပဲနိဗ္ဗာန်ကိုဒီစိတ်ကြီးစိတ်စဉ်ထဲမှာကိလေသာအစင်းတတ်တွေရှိတော့နိဗ္ဗာန်ကဝေးနေသေးတာကိလေသာအစင်းတတ်ကြီးခန့်ချောက်တဲ့အချိန်ကနိဗ္ဗာန်မျက်မှောက်ပြုရတဲ့ရှိနိဗ္ဗာန်ခန္ဓာပရိပတ္တနေဘောနိဗ္ဗာန်ခန္ဓာကတဇတ်ထဲနိဗ္ဗာန်ခန္ဓာသည်တဇတ်ထဲတုတ်တော့ကိလေသာရေရှိလို့ပြောလို့မရောက်တာပဲကိလေသာရေရှိလို့မရောက်သေးတာဘောဘကနိဗ္ဗာန်ကဘောဘကကနိဗ္ဗာန်ဒီဘကက31ဘော31ဘောနဲ့နိဗ္ဗာန်ရဲ့ခြားထဲမှာကိလေသာချောင်းရှိတယ်ချောင်းကြီးချာကိလေသာရှိရရှိတယ်ရေဒီခန္ဓာကမှာပြောလို့ရှိရင်ဘောဘကကိုလည်းတူရောက်သွားတယ်ကြည့်ကြည့်တဲ့ခါမှာပေါလို့မရောက်အဲ့ဒါလို့စိတ်စဉ်ထဲမှာကိလေသာဓာတ်တွေရှိနေတယ်စိတ်မှာကိလေသာဓာတ်တွေရှိလို့ပင်မနေရတာကိုယ်ခန္ဓာအကြောင်းကြီးခံပြီးပင်မပါဝန်ကြီးအကြောင်းကြီးခံခံအကြောင်းကြီးခံပင်မလိုက်တာမပြောပါနဲ့နေလည်းမညလည်းမတာရည်တမီစီဝိုင်းနိုင်ငံရေးလူမှုရေးတွေနဲ့ချုပ်ထွေးပြီးတော့တဘဝတနက်စတွေခြာလိုက်ရတာဖွေးရတဲ့နေမညမှာခြာနေကြတယ်တနည်းလည်းမို့နည်းလည်းခြာလိုက်တာပွဲလိုက်တာဘာလို့မလို့အဲ့တော့ဒီမအားမဖြစ်နေရတယ်လေဟုတ်တယ်လားလို့ဆရာဝန်ကြီးမြတ်ရသာသမီနဲ့မရှိဘယ်စီရောက်လဲဘုန်းဘုရားတပည့်တော်မှတ်မိတယ်မှတ်မိပါတယ်လို့တရားစကားရှိတယ်လေအမှအလို့မအားလို့ခင်ဗျာကြိုတင်ပြီးတော့ဖွင့်လင်းပြီးတော့ခွင့်ရတဲ့ဒီဘက်ယူဖို့တတိမထားလိုက်ပထမတော့ယူမလို့စဉ်းစားလိုက်အင်းငါမတော်ပြညာတော့မယ်ဒီလိုထင်ခဲ့တယ်အနိကမဗျာလောကိတာကိုချုပ်သွားတာခဏလေးပဲဘုန်းစီရောက်နေတယ်ခင်ဗျားတို့ဘယ်သူစားဖို့အဲ့လိုရှာနေရတာတို့ဒီပစ္စည်းတွေကိုဒီကိုနောက်ကမလဲဘူးနော်အောင်ထားခဲ့ရမှာအသည်နေရှိပြီးရောပေါ့ကိုစားဖို့သောက်ဖို့နေဟိုထဲကိုရပြီးရောပေါ့ဒီ60ကျော်လောက်ဘာလို့ဒီလောက်ထိဒုက္ခတွေများနေရတယ်လဲတော်တယ်ပါမတပည့်တော်ကြိုးစားဖို့တော့စဉ်းစားနေပါတယ်ဗျာတပည့်တော်ကြိုးစားဖို့ပြတော့အစင်းနဲ့ကြိုးစားထိုးကြိုးစားချင်စဉ်းစားနေပါပြီဗျာ60ကျော်နေပြီအဲ့ကမလို့အရင်အတိုင်းမှာပေါ့နော်ကိုကိုကိုမတနာတတ်ကြဘူးကိုကိုကိုမချစ်တတ်ကြဘူးဒီလောဘအလိုလိုက်ရင်ဒကာဓမ္မတွေဘယ်တော့မှမပြီးဘူးနော်ဟုတ်ကဲ့နော်လောဘလွန်ငဲနေတဲ့ပုဂ္ဂိုလ်တွေကလောဘအတ္တနာဇာတိလောဘဓမ္မနပါတိအန္တဓမ္မတရားဟောဒီယံလောဘသာတင်ကြတာလောဘစီလွန်မလာပြီတဲ့အကြောင်းကျိုးကောင်းဆုံးဤနားနေတော့ဘူးနော်လောဘတွေလွန်ငဲလာပြီဆိုရင်အမေရောဖေရောညီကောင်မောင်နှမရောမမြင်တော့ဘူးကိုလို့ရှိနာပဲတည်တယ်ဟောကိုတဲ့တေရကိုလည်းကိုမကြီးပါတဲ့ပုဂ္ဂိုလ်တွေပဲတန်ခါတော့တန်ခါလို့မြင်တော့ဘူးအဲ့ဒါတော့ဒီလောဘတရားကြီးကဘဝကိုညှင်းမွန်းစေတတ်တယ်အကြောင်းကျိုးအကောင်းဆုံးဒီဘာစပါမသိတော့တာဒေါသဒေါသအာဒဏဇာနတိဒေါသတရားကြီးလွန်မှုလာပြီဆိုရင်အကြောင်းကျိုးအကောင်းဆုံးမသိတော့ဘာစုအမှန်တရားတွေမသိတော့ဘူးအမှန်တရားတွေဘယ်လိုပြောပြောမမြင်တော့ဘူးဒေါသကြီးတဲ့ပုဂ္ဂိုလ်ယောက်ကြီးကိုယ်ကြီးကမောနမအတိုင်းဝဲမှာဖြစ်စီဇတိညာတမိစာဖြစ်စီသာသီပတိတငယ်ပေါင်းစီဖြစ်စီဒေါသတွေကြီးတဲ့ပုဂ္ဂိုလ်ကောင်းတာလေးပြောကြည့်ဘယ်တော့လက်ခံမခံဘူးလောဘတွေလုံးဝနေတဲ့ကိုလုံးလောဘတွေမွန်းကျန်နေတဲ့ပုဂ္ဂိုလ်တောင်စီးပွားရေးတစ်ခုလုံးမှာတစ်ခုလုံးဘဝတစ်ခုလုံးမှာညှို့ထားတဲ့ပုဂ္ဂိုလ်တရားသွားပြီးတော့နေဓာလေးချော့ပါလားဒါလုပ်ပါလို့ပြောဘယ်တော့မှနားမထောင်ဘူးလုံးဝနေသူ့မှာ
ဒီလောဘလွန်ကဲနေတဲ့စိတ်ဒီသုံးမနေတဲ့အတွက်တော့မွတ်ကျနေတဲ့အဝိဇ္ဇာတဏှာပေါင်းနေတဲ့အတွက်တော့တော့မွတ်ကျနေတဲ့အဲ့ဒါဘဝကိုနှုတ်နေတယ်ကုသိုလ်လုံးနဲ့လုံးဒီကိုလည်းသိမစင်သာဒါကုသိုလ်လုပ်တဲ့လုပ်တွေပဲမမဝင်စိတ်ဝင်စားနေတော့တာကုသိုလ်ရဲ့မသိတော့ဘူးတာဒါကြောင့်ဘယက်ကကြောက်ဖို့ကောင်းတယ်လို့ပြောတယ်ဟုတ်တယ်လားရာဇဂိအကိဇာလီဟိတဲ့ရာဂမိလောင်မိဒေါသမိလောင်မိမောဟမိလောင်မောဟမိမာမနာမိလောင်မိအိတ်တမိဇမိလောင်မိဒီခန္ဓာမာနကလည်းတက်တယ်သေးတယ်အဲ့ဒီမှာငါပဲလို့အရှိရှိတာငါမှပဲလို့ချမ်းသာဘုသူအေးဆိုင်ဆန်ရှိလို့လေပစ္စည်းမာနအစင်မာနအတိုင်းဝိုင်းမာနရုပ်ချောတဲ့ပုဂ္ဂိုလ်ရဲ့ရုပ်ချောချောကြတဲ့ပုခန္ဓာအကြောင်းရင်းမာနနဲ့တက်တာတမျိုးပစ္စည်းရှိတဲ့ဘပစ္စည်းမာနတက်တာတမျိုးတမျိုးပညာရှိတဲ့ဘကပညာရတဲ့ပုဂ္ဂိုလ်တမျိုးငါပဲအရှိရှိတာစသည်အားဖြင့်အဲ့ဒီမာနဆိုတဲ့သဘောဟာချမ်းသာကြောင်းလားဆင်းရဲကြောင်းလားဆင်းရဲကြောင်းပါဘဝတန်ត្រာမှာမာနတရားကြီးဘဝတန်ត្រာမှာအယုတ်ဆိုးစေတတ်တယ်အယုတ်ဆိုးအကြီးတန်စေတတ်တယ်ဟုတ်ကဲ့လားအဲ့ဒီမာရဲ့ချင်းသဘောရှိတဲ့ပုဂ္ဂိုလ်တယောက်ဟာဘယ်ပုဂ္ဂိုလ်မှသူယဟန်ဖြစ်စေလူဖြစ်စေဆင်းရဲကြောင်းလားချမ်းသာကြောင်းလားဆင်းရဲကြောင်းပါဆင်းရဲစေတတ်တယ်အဲ့ဒါမှဒါကြောင့်မို့နေရာတိုင်းမှာမိမိဘဝကိုဒေဂါရမပြီးအသိတဲ့ကိုယ်တို့စိတ်ကြီးပွားများပြီးတော့ကိုယ်တို့ဖြစ်စရာလေးကြီးရရှိတဲ့ဘဝလေးနောက်ဆုံးချိန်ရောက်တော့လည်း90ကျော်သွားပြီဆိုလို့ကြီးမြတ်သားအဖေကတော့ကိုယ်တို့လုပ်ပြီးမဖြစ်မနေလို့ရတော့မယ်အတိတ်ကမလုံးမဖြစ်တော့ဘူးဒီလုပ်ဒီဟာဩဘဓမ္မအယံမလည်းလုပ်ဒီဟာအာပညာကြီးကိစ္စဥပိ္ပဇ္ဇကိစ္စဒီကိစ္စနဲ့ဘလုံးမလုံးနိုင်ဘူးတရားကြီးစောင့်ရှောက်မလုံးနိုင်ဘူးဒုတိယအယံမလည်းပဲဇီဝရှာလို့ရင်းဆိုပြီးတော့သိမလုံးနိုင်ဘူးဟုတ်ပြီအသက်90ကျော်ပြီဆိုရင်နောက်ဆုံးရောက်ရပါပြီတက်တဲ့အယံရောက်ပါပြီအဲ့ဒီရှိမှမကိုကိုကျိုးအတွက်မလုပ်ပါပဲနဲ့ပတ်ဝန်းကျင်နဲ့အချိန်ဒီကုန်ဆုံးနေမှာဆိုရင်အဲ့ဒီပုဂ္ဂိုလ်ကလိမ္မာတဲ့ပုဂ္ဂိုလ်လားမဲ့တဲ့ပုဂ္ဂိုလ်လားမဲ့တဲ့ပုဂ္ဂိုလ်လူမဲ့နောင်တရတဲ့ဆိုသည်နောင်တဆိုတာနောင်မတတယ်နော်နောင်မတတော့ဘာလို့ခေါ်လဲနောင်တနောင်တ7ပါးတော့ရှိတယ်မဟုတ်လားအဲ့ခါကလည်းမသိပညာဥစ္စာမစုသူ့ကိုရှိဖြစ်သူ့တည်သက်သာသူ့မရနဲ့ပြန်မတော့ပြီးပစ္စည်းချိဆိုးဆိုးစီမလို့ပစ္စည်းရှိတဲ့စိုးစီမလို့မွေးမြူမိဘမပြူရနဲ့ဆုံးမမနာပညာရှိခဏိခမမအမျက်မကျင်ဤဆဲချင်းဒီကြီးတဲ့စရာဩသောကဝယ်ပူဆာနောင်တရတဲ့ကျွန်ဒီမလေးရှားတော့မကတိဝလင်ဟာတဲ့မှာနောင်လာ7ဘတ်ကိုပြတ်ထားတယ်အဲ့တော့နောက်ဆုံးမှာပညာရောဥပဒေနဲ့ပုံနောင်လည်းဖြစ်လာတယ်ပေါ့ဥစ္စာမစုမရှိဥစ္စာစူးစီးလျက်နဲ့ပစ္စည်းမစုမရှိပဲနဲ့သုံးလိုက်စားလိုက်ရောက်လိုက်တာတောက်လိုက်ယူလိုက်မူလိုက်နေတဲ့ပုံကိုယ်တို့ပြည်ဆောင်တဲ့ဖြစ်တော်တာမကြီးအသက်ကြီးလေပုံတိလာရမယ်တို့ရှိချက်တို့ဘာချက်ကလေးသာဖြစ်စီတဲ့ပုံကိုတို့တဲ့သာသာကိုရင်ကိုရောက်တို့ဘာတဲ့တမ်းမယ်ကိုရင်ကိုကြစားမယ်ကိုရင်တာကိုရင်စားအဲ့ဒီပုံကိုယ်တို့နောင်တော့ဖြစ်လာမှာပဲတို့မြန်နဲ့ပြမတို့ဝင်တို့ဘာသားမယားကြီးနဲ့ပြမနေတဲ့ပုံကိုယ်တို့နောင်တော့ဖြစ်လာမယ်ဒီကနေ့မှာဘစီရှိလေပုံပဲပို့ပြီးတော့များလေးပဲအဲ့ကိစ္စတွေကပစ္စည်းဥစ္စာချမ်းသာကြပါပြီဒီလိုလိုကံလို့ဆရာဆင်းပြီဆိုရင်အဲသူတော်ဘာသားမြန်ဘာမှမစင်းသာတော့ဘူးတော့ကကြီးပါဆိုရင်တလင်းသမီးဆက်တည်းမရှိတော့ဘူးလူတွေကအကုန်လုံးဘဝတွေပစ္စည်းပေါ်တယ်မကောင်းတဲ့ခြေလို့တော့တာပဲအဲလို့တော့ဘယ်ရှိမှပြန်နောင်တော့ဖြစ်လာဒီကနေ့မှနောင်တော့ဖြစ်လာလိမ့်မယ်မကောင်းဆုံးသိရတဲ့တရားလိမ့်မယ်အဲ့ဒီပုဂ္ဂိုလ်တွေညာတင်းပြီးကြောက်စရာကောင်းတယ်သူ့ကိုရှိပဲသူ့တဲ့တတ်တာသူ့မြန်တဲ့ဓမ္မတော့ပဲပစ္စည်းရှိတဲ့စိုးစီမလို့ဥဇိယတန်တာလူကမေပုဒ္ဒါနာရောရရှိဒီပါလေကဲမလူရမတိုင်းတဲ့ပုံပေါ်လေးအတေခါလေးကြာတော့မှအာယုဥစ္စာရှိတော့ဘူး။ဒီမကောင်းဖြစ်တဲ့ကံမှာအာယုဥစ္စာရှိတော့ဘူးကုသိုလ်တန်တန်ပတ်သက်ပြီးတော့ကုသိုလ်ကောင်းမှုတွေကိုတူတင်ပြီးတော့ပြင်ဆင်တဲ့ပုံပေါ်လေးအာငါပဲလို့လူထားတယ်ပတ်သက်ပါလို့ထားတယ်။အာယုဥစ္စာရတဲ့ဒီအာယဇာရှိတာ။ကိုယ်စိတ်ကနှလုံးသွင်းစရာအများကြီးဖြစ်နေတယ်။ဘုန်းဘုရားတရားသမားတော်တရားအထုပ်ယူနေမှာပြီးသေးဘူးဒါနာကုသိုလ်ကောင်းမှုတွေတိတ်တိတ်ဆောက်ထုတ်ကြတာအများကြီးပဲတောနယ်လူမှာတိတ်တိတ်သောဆောက်လို့တိတ်စီလေးလူတတ်တာတိတ်စီလေးတောရော်လေးမှာကြောင်းမရှိကြောင်းမဆောက်နိုင်တိတ်မဆောက်တိတ်ဆောက်ဖို့ထားလိုက်တော့ကြောင်းမဆောက်ရင်သွားလေကြောင်းဆောက်ပြန်ဘုံကြောင်းလေးဆောက်လို့ကုရင်တိတ်လေးဆောက်လို့တိတ်သမုတ်ပေးတယ်တိတ်လေးဆောက်လို့လမ်းပေးတယ်တိတ်စီလေးဖြစ်တိတ်နဲ့တိတ်နဲ့ရိုးတိတ်နဲ့ဘုံတိတ်စီလေးအဘောကစီလေးအဘတ်တိတ်အဲဆောက်ဆောက်လို့ရဖို့အတွက်အဲ့ဒါလို့ကုသိုလ်စီပွားပေးတယ်သာသနာ့မူလာတဲ့ကြောင့်လေးရလည်းလူသားရမလဲတော့အဲ့တို့ပေါ့ဩလောကလာကျိုးကိုကိုယ်အကြောင်းရင်ခံပြီးတရားရမတ်ကိုသူဖြစ်ဖို့အတွက်ကုသိုလ်စီပွားပေးတယ်မ
ပြန်ပြည့်စီလူပြည့်စီကုသိုလ်ကြီးပြတာကိုကုသိုလ်ကဒီလောက်ကအာယဟန္တာဖြစ်ပြီးတော့ခန္ဓာဝန်ရှက်တဲ့နေ့ချီကုသိုလ်လုပ်သွားမယ်ယန္တာဒီပြိဏိဘဆန်တဲ့နေ့ချီဒီကုသိုလ်လေးလုပ်သွားရမယ်လောကလူလောကသားများအတွက်ကိုဘောဝသက်တရားကိုဒီကိုပြင်ပေးခဲ့ရမယ်တမိုင်းကောင်းကိုရေးချခဲ့ရမယ်တမိုင်းညှို့လို့မရဘူးကိုကြီးတတ်တဲ့တမိုင်းဒီညှို့သွားပြီအဲ့ဒီပုဂ္ဂိုလ်တယောက်ကတတတနာလုံးတဲ့ကိုတဲ့တတလုံးတဲ့ကိုအမဲဆက်ဖြစ်သွားနေတယ်။ဒါမှမဟုတ်သမိုင်းကြီးတယ်သမိုင်းကြီးတယ်တကောသမိုင်းကိုရေးနေကြတာ။ကောင်းတဲ့သမိုင်းကြီးကိုနှလုံးသားထဲမှာနှလုံးသားထဲမှာရေးနေကြတာ။ဒီနေ့ယောဂီတွေဒီကရမတွေဘာလို့နေကြတာမေးလို့ရှိသမိုင်းရေးနေတာနော်။ဘာရေးနေတာ?သမိုင်းရေးနေတာ။ဘာသမိုင်းရေးတာ?ကိုတို့သမိုင်းနှလုံးသားမှာရေးတယ်။ဒါနာကိုတို့သမိုင်းကြီးရေးရှင်းနေတယ်ဒီလာကုသိုလ်ကောင်းမှုတရားတွေရည်ချင်တဲ့ဝိပဿနာဘာကမ္မဋ္ဌာန်းဘာဝနာနှလုံးသားထဲမှာထင်ဟန်ရရည်ချင်နေတာအဲ့ဒီရည်ချင်တဲ့ကုသိုလ်ကောင်းမှုတို့သည်ဘယ်ရှိမှပြန်လဲပြီးနှလုံးသွင်းနေတယ်လည်းမေးဒီကနေ့ရှိတယ်ဒီကနေ့ရှိကကလာမှာပြန်အောင်မေးတဲ့အောင်မေးတိုင်းမှာဟာငါပဲကုသိုလ်တွေဖြစ်ခဲ့တဲ့ကိုလုံးခဲ့တဲ့ကုသိုလ်ကောင်းတွေတွေးပြီးတော့စိတ်ထဲမှာကြီးနေတယ်ဒါနဲ့ဒီကရှင်သောဝိပဿနာဉာဏ်အတိဒုတိငါဘယ်လိုရှိသလဲဝိပဿနာအရိယာသူရာကောင်းတဲ့ဒီငါဘယ်လိုရထားပြီလဲကိုကိုသိလာတယ်လူဖြစ်ရုံနဲ့တဲ့ဘဝတန်ဖိုးရှိသွားတာပေါ့နော်တန်ဖိုးမပြောင်းနေတဲ့ဘဝဆိုတာတရားရှိထားမှာတရားဓမ္မတို့ရဲ့တရားဒီမရှိထားနေတဲ့ပုဂ္ဂိုလ်တို့ဒီယဟန်ဖြစ်စီလူဖြစ်စီမြည်စီပုဂ္ဂိုလ်တို့တန်ဖိုးမရှိသေးဘူးစာယကဟောဒီတို့သာယကဟောဒီနဲ့တန်ဖိုးမဲ့တဲ့ပုဂ္ဂိုလ်ဘယ်လိုတရားဝင်ရှင်ဆိုကိုကြောက်ပါသေးလဲ။တရားဓမ္မတွေတို့တူတည်ပြီးနိဗ္ဗာန်ကိုလိုချင်လို့ရန်လို့တာ။တရားဓမ္မတွေရှိရတော့ကိုနောက်ပါကြားလို့ရင်တော့ပြီ။ကောဓရမေနန်းတော်မှာကြည့်ပါလား။ရန်တော်သုံးပါ။ကောဓရမေနန်းတော်မှာဆွမ်းလူရင်းတဲ့တရားမတရား။ရန်တော်သုံးပါတူတည်ပြီးတော့တရားလေးတော့အားထုတ်ပါရဲ့။တမ္မာမရှိခဲ့တဲ့အရိယာမရှိခဲ့တဲ့နံပါတ်ကတော့အရိယာဖြစ်တော့တဲ့ဉာဏ်ပါလိမ့်ရှိတယ်။တိလုံသွားတဲ့ကောင်ကဂန္ဓပ္ပနတ်ပြည်မှာသွားဖြစ်ကြတယ်သူတို့ပေါ့။ဆွမ်းတဲ့ကမ္မလေးကတိလုံသွားတဲ့ကမ္မနတ်ပြည်မှာတရားမင်းရဲ့သားသွားဖြစ်တယ်။တရားမင်းသွားသားရဲ့သွားဖြစ်တာ။ကိုတော်လေးသုံးပါးချက်မြင့်သွားတဲ့ပုံကတတိကြတော့တရားမင်းသားကလှည့်လည်ပြီးဂန္ဓပ္ပနတ်ပြည်ကိုသွားပြီးလှည့်လည်တွိုင်းတွိုင်းနဲ့ကရှိတယ်ဒီကနေ့ကတော့ကောင်လာပျော်ပွဲကြီးပျော်ပွဲစားတဲ့နေရာသို့သွားကြည့်နတ်သားတို့ရောက်ဖို့သူမြင်မှုပါလေမြင်တယ်။ကာဒီကိုဒီလိုတော့ရောက်မြင်မှုပါလေ။ဟုတ်ကဲ့။အော်။ငါဆောင်းတဲ့ကိုတော်ဒီပါလား။အနတ်ကပြီတော့။ချစ်သော။ရှင်တို့ဟာကိုမရှိဘူးလား။ဘုဒ္ဓကဒီကတမန်ဒီပညာတရားနဲ့နေခဲ့တဲ့ဘုရားသားတော်ဖြစ်ခဲ့ပြီးတော့ဘာလို့ဒီကရှိတဲ့ဘောရောက်နေရတယ်။ရှင်ပြတဲ့ကိုအားထုတ်ကြတယ်ချစ်သော။တရားနဲ့အားထုတ်ကြတာလေ။ဘယ်မှလဲအဲ့တရားနဘာလို့ကဘောဖြစ်သူချီတာဝေကဉာဏ်ယူပြီးအာထုတ်တဲ့ခါအနာဂတ်ဖြစ်သွားချင်သောတာပတ္တကအနာဂတ်ဖြစ်သွားချင်တယ်ဟုတ်တဏှာရောက်သွားချင်ဘယ်မှပြရောက်သွားချင်တဘာသာပုဂ္ဂိုလ်အားလည်းသုတ္တပုထုသင်္ခါရဒီတိုင်းမိတ်ချမ်းလိုက်တယ်ကဲကြည့်အဲဒီမှာတရားဓမ္မတွေမြည်သိဖို့ယဟန်ဖြစ်စီလူဖြစ်စီကိုလုံးမှာကိုရမှာနော်ကိုစားမှာကိုရမှာနော်သူတဘာစားလို့ကိုဝရမှာတရားဓမ္မတွေကြောတတ်ပါလေနေလို့ဆိုင်လာပါလေ။အဲ့တော့တရားကြီးတွေပြောတတ်ပါလေ။ဟုတ်လား။နေလို့ဆိုင်ဝါငါဝပါလေ။အာသမီးတွေမင်းတို့သားငါသားတွေကသမီးတွေဝါရင်အဖေကြီးနဲ့ပါလေကွာ။မင်းတို့ကျင်နဲ့ပါလေကွာငါဝတယ်နေလို့ဆိုင်ငါဝတယ်။ပြောတာပက်ကလေးပတ်လို့။ဟုတ်လား။ပြောတဲ့ပါဇက်ကတော့ပြောတာပဲ။အဲ့ဒါဘာနဲ့ပြောတာ။တန်ရောစင်တဏလောဘခင်တာကိုဟုတ်ကဲ့လား။တကယ်တကယ်တော့ဝါသလားဘယ်ဝါမလဲတန်ရောစိတ်ဆိုတာစိတ်အဲ့ဒီစိတ်ကဝါသလိုစိတ်ထဲမှာပါပြီးတဏှာရဲ့တခုရေသားတောက်နေရလဲရတာပဲဟုတ်လားဘိုက်တော့စားနေတာပဲမစားဘူးလားစားလားအေးကိုစားမှကိုရမယ်ကိုကျင်းမှကိုရမှာဘယ်သူမှမရဘူးနော်ဟုတ်ပြီဟိမြင်မှမှမြင်ခဲ့တယ်သိရှိတာသမီးလေးတယောက်ချိန်ခဲ့တယ်သတိမှန်တာချာချာပါသမီးလေးတယောက်ပဲချိန်အဲ့ဒါမိလေးတရားကိုရှင်းလိုက်တာသာမင်းတရားလင်မြန်းတရား
အဲ့သမီးလေးကလည်းပထမတော့လိမ္မာဆိုနည်းနည်းအပေါင်းသိနေတယ်မလိမ္မာမိုက်တာအဲ့လိုကြောက်ဖို့ဆဲဆဲလှုပ်ထားပြီးပြီလူတယောက်လည်းချက်တဲ့အတိုင်းဝန်တယောက်လည်းလှုပ်ထားပြီးပြီဖိတ်စာရေးထားပြီးပြီအဲ့ဒီမှာဖိတ်စာရောက်တဲ့နေ့မှာနောက်ကနောက်တစ်ယောက်တော့လိုက်သွားချာကြည်စမ်းညာရင်နောက်တစ်ယောက်တော့လိုက်သွားချာဆင်းရဲတဲ့ကောင်းလေးတယောက်တော့ပါသွားချာဟိုတောင်းဆိုရတဲ့ပုဂ္ဂိုလ်တွေဟိုကပြန်တောင်းထားတဲ့ဥစ္စာတွေပတ်စံတွေကိုရောလိုက်ရတယ်မိပါတယ်ခင်ဗျအိမ်ရောက်ပြီးပြေးလိုက်ရကြည်စမ်းအိမ်ရောက်ပြီးပြေးလိုက်ရတဲ့ဘဝမဟုတ်ထောင်ကြတော့မင်းဟိုကတရားဆွဲတယ်နော်သူတို့ထွက်ပြေးသွားချာဘုရားကြားတဲ့စားကြတာမရှိတော့ဘူးတဲ့စားတာတောက်စားမရှိတော့ဘူးတက်တော့ဖြစ်သွားချင်တာအဲ့ဒါဘာဖြစ်လဲလိမ္မာရလားမိုက်တာလားမိုက်ပါဘူးဘာဖြစ်တော့မိုက်လဲဟင်အကုသို့ကံရောက်ဘောကုသို့လားအကုသို့လားအကုသို့ပါဘုရားအဲ့ဒီတော့ဒေဂာရမတွေကြည့်ဘယ်တော့ပဲရှစ်ရှစ်အဆုံးလာဘူးကြီးဘာကြီးလေအတက်ကတော့ဘူရာတို့60 90ဝင်းရောက်ချိပါပါဘူးဘူကြီးကလည်းအဆုံးဖြစ်တယ်တခါကြီးဘယ်လိုလုပ်ဒီလူပါပဲဗျာစပတော်ဘူလို့ရှိတရားနဲ့ပဲဘုံဘုံတို့ခေါ်တယ်လို့အရှင်ဘုရားခေါ်တယ်လို့ကိုယ်ပဲကတရားပါပဲဗျာဘူးဒီမှာပဲသူ့မှာနားလည်ပါတမီးကိုပြောလို့မရဘူးအဲ့ဒီကြောင့်မှဒုက္ခမှသိတယ်ဟုတ်လားသူသမီးကြောင်းရင်ခံပြီးတော့ဩကိုဖြစ်ကျင်တာလေးနဲ့သူဖြစ်ကျင်ခဲ့တာမဖြစ်သေးဘူးကဲကိုပိုင်တယ်လားမပိုင်ဘူးလားမပိုင်ဘူးလေဒီနေ့ကပြောရတယ်လို့ပေါ့အိမ်ဘဲလားတော်ဘဲကြီးလားတော်ဘဲကြီးအိမ်ဘဲမဟုတ်ဘူးဟုတ်လားကျိုးဒီစားစားပြီးတော့ကျိုးဝင်းနဲ့မှဘာတွေထက်တာဘဲဥတွေထက်တာလေထဲရည်တဲ့နဲ့တော့ကျမကြီးကလည်းဝဲဝဲလာတဲ့တော့ကြောင့်ပေါက်လာမွေးလာမွေးလာတော့ပိုင်းလာရင်လည်းဒီနေ့ကြပါဖြစ်တဲ့ရေကန်နဲ့ရောက်တော့ဘဲရည်ဒီပါဖြစ်တဲ့ရေကန်နဲ့ဥပ္ပုပ်ကုန်စင်တာပေါ့ဘဲဆိုတော့ဒီတဲ့တဲ့မှာရေတဲ့ရေမြင်နေလို့မရဘူးလေကျမကြီးကလည်းပါဖြစ်နေတယ်ကံပေါင်းရုပ်ချပြီးကတော့တောင်းကတော့အော်လည်းဒီတော့ပဲလာကြမြင်မြင်လာကြမြင်ကြဒါသလားအတောင်ဖြင်းပြီးတော့ကတိဖြစ်နေတာမပြောပါဘူးအဲ့လိုပဲဒကာရမတရားလေးဘာနဲ့တူလဲတော့တော်ပဲမဟုတ်ဘူးကျမကြီးတော်ပဲတော်ပဲဒါကြောင့်ဘဲကလေးကိုပင်ကိုသန်းတင်အမြင်ဖောက်ပြန်တဲ့ကျမကြီးလို့တော့ကပူလိုက်ပူမောရတဲ့ခင်ဗျားတို့ကျမကြီးလို့ခလိုက်ပူမောရလိမ့်မယ်ဟုတ်ကဲ့လားမှန်ပါဗျာဩသူဖဲတွေတော့ပျော်သွားပြီလေလာရင်လည်းတော့ကြမှာပြီးမှတော့လာရခံပြီးမှုနေချောက်သွားပြီတခါတရံမှလာတော့မကြည့်လားမလာတော့ပုံသားမတူတာဟုတ်တော့ပဲဆိုရင်တော့ဘယ်တော့မှမလာတော့ဘူးနော်တော့ပဲဘုန်းကြီးတို့ဥပါလေးတစ်ခုပေါ့တာတိဆိုတဲ့လူသားလေးတယောက်ရှိတယ်ရွာမှာစိတ်မနှံ့တဲ့နှံ့ရှိအဲ့ဒါကရွာနားမှာရှိတဲ့ရေကန်ကြီးတကံမှာလည်းအမြဲတမ်းတော့ပဲဒီအမြဲတမ်းလာနေကြတာစဉ်းစားပြီးနေကြတယ်ဒီနေ့ကြတော့ချောင်းပြီအလိုတယောက်ကလည်းလေတဲ့ပုံပုံတယောက်ကဟိတ်ကောင်တာဒီလာမင်းဘာလို့ဟာပဲဒီအဲ့ဒါငါပဲဒီမင်းတို့မနေနဲ့ဟုတ်လားကိုအဲ့ဒါကိုငါပဲဒီငါမှပဲဒီရောက်မယ်ငါရောက်မယ်ကွာကျွန်တော်ဝဲချင်းမင်းပတ်ဆံဘလောက်ရှိပြီးအာငါပတ်ဆံကကျွန်တော်မှသိမရှိဘူးယာပတ်ဆံက300လောက်ပဲရှိအကုန်သာပြီးမင်းအကုန်ကရောင်းရောင်းနေတယ်အဲ့ဒါဓာတိဆိုတဲ့ပုံပုံတယောက်ဒါကြောင့်ဘယ်လိုကာမုန်ထဲမှာဝင်ပြည်ကြီးရတော့လှမ်းပြီးသဘောကျတော့ငါပဲငါပဲတော်လိုက်တာဟာနည်းနည်းလေးညောင်းရငါကြပဲညောင်းလို့မှအဲ့ဒီဘယ်လိုကိုကြည့်နေတာဘိုးလည်းလင်းလာရောလင်းကတော့ထားပြန်ပြီဘိုးလေးကထားပြန်ပြီအေးဘယ်လိုဒီမလာလာခဲ့ကြလာခဲ့ကြမပြောင်းနဲ့လည်းငါပဲဒီလာငါပဲဒီလာပြီးလိုက်တာဘယ်ဟုတ်နာပါလိုက်တာကစင်းလဲကစင်းရောဟိုထုတ်တက်ရောက်တဲ့အချိန်ပြီးတိုင်းဆိုရင်ပါကောမောင်ရှာတိပြည်ရတယ်တာကြီးပါဖြစ်ရတယ်ပါနဲ့တည်ရတာဘဲကြောင်ရင်းနဲ့ဟုတ်ကဲ့လားပါကြောင်ရင်းနဲ့တို့ဘဲကြောင်ရင်းနဲ့ရှာတိပြည်ရတယ်နော်တရားဓမ္မတွေရတဲ့ဘာကြောင်တဲ့ပုဂ္ဂိုလ်တွေတော့ဘဲကြောင်ရင်းအဲ့ဒါဘဲဒီအဲဒီသမီးကြီးကောင်မလားပေါင်းကြီးတော့ဘဲဒီအဲ့ဒါဟုတ်ကဲ့လားကွာသာအရှင်းခံနေတာ
အဘေဒီငါဘေဒီငါဘေဒီရဲ့အရှိခံဒီအဲ့ဒါတည်းကကိုပိုင်လာပုံစံလားပုံစံအလုံးပစ္စည်းဥစ္စာသာအိမ်ကအစကိုပုံစံတွေပဲတရားဓမ္မတွေ။နားလည်ပြီနော်။အဲ့ဒါတည်းပုံမှာသွားဆွဲနေတဲ့ပုဂ္ဂိုလ်ဒီလူလိမ္မာလားလူမိုက်လား။လူမိုက်ပါဗျာ။လူမိုက်နောင်တရတဲ့ဆိုတည်။လူမိုက်သူဒီနောင်မနောင်တရတယ်နော်။အရာတိုင်းမှာဘာမှအရှင်းမခံနဲ့။ကိုယ့်ကိုယ်ကိုယ်လည်းအရှင်းမခံနဲ့။ဒီခန္ဓာကိုယ်ကြီးကိုအရှင်းခံလို့ရတာမရပါဘူးအခုဒီမရရင်လည်းယောဂီတို့အရှင်းခံလို့ကြီးပဲဝေဒနာလေးတွေပေါ်လို့အပေါ့ပေါ့ပေါ့ဒါမှခံနေတော့ခါဆက်လာခါလေးပုတ်ချင်ရင်အရှင်းခံနေအဲ့ဒါဟုတ်လားဒါမှခံနေဒါမှမထိုင်ဘူးငါဘန်လူလူမှဖြစ်မဲ့နေရာလေးနဲ့ငါဆွဲနေတာအဲ့ဒီငါမပြုတ်သင်တဲ့ကာလပတ်လို့မင်းရဖုံညာမပေါ်ဘူးနော်ဟုတ်ကဲ့လားမင်းအပူညာမပေါ်ဘူး။ဘာဖြစ်လို့ငါဆွဲနေတယ်ခန္ဓာငါဆွဲနေလို့။ကြောင်ရဆက်ကြည့်ပြတ်ချလိုက်ဒီတိုင်း။ဩသို့လို့သို့ခန္ဓာသို့လို့သို့လုံနေပြီ။ပြတ်နေပြီ။ညာလောက်ကကြည့်ရမယ့်အလို့ခန္ဓာလောက်ကပြတ်မယ့်အလို့ဒါပဲကြည့်ရမယ်။ညာကဘာလို့ရမယ်။ကြည့်ရမယ်။ဘယ်သူကပြတ်မယ်။ပြတာကကြည့်ရမှာကသာသူပြတာကိုသူကပြနေတော့ခန္ဓာယုတ်ကလည်းပြမှာပဲဝေဒနာသင်ညာသင်ခန္ဓာ၅ပါးကပြမှာပဲပြတော့သူကမြဲတယ်လို့ပြမှာလားမမြဲဘူးပြမှာမမြဲဘူးပြမှာပထမပြနေတာခန္ဓာသိနေတာဒါပဲရှိဟုတ်လားပြနေတာကယုတ်တရားမဟုတ်လားသိတာကနန္တရားမဟုတ်လားဘာလဲပါရှိသာသူအဲ့ဒီဖောက်ပြန်ပြနေတဲ့ဘုဟုတာယောက်ျားပဲလို့ gain ပြီး gain ကြည့်လို့ရတယ်လားမရပါဘူးအမိမပဲလို့ကင်တယ်ပြလို့ရတာမရပါဘူးသဘောတော့ရှိတယ်ရှိတော့ရှိနေတာပဲထင်ရှားတော့ရှိနေတာပဲဒီသဘောဒီတောင်းသဘောဒီထုံသဘောကျင်သဘောဒီမရှိနေဘူးလားရှိနေပါဘူးရှိတော့ရှိနေကင်ကြီးလို့တော့မရပါဘူးပရမတ်ကိုတဲ့ကာရမတ်ကြီးရဲ့ပရမတ်ခန္ဓာကိုယ်ကြီးကင်လဲတွေ့လို့မရဘူးလीချိန်တွေ့လို့မရဘူးလीဟုတ်ကဲ့လားချင်းကြော်လို့မရဘူးသူကသဘောလေးအဲ့ဒီသဘောလေးကိုသဘောမှန်သိအောင်ကြည့်ရမယ်။ပေါ့ပြီးတော့အော်တော်ကြိုင်းဖြစ်လာပြန်ကိုယ်တဖောက်ပြန်လာပြီသူကဖောက်ပြန်လာပြီဖောက်ပြန်အခြေတော့ကြီးဒီတိမလို့မရဟိုထိုးချက်ဒီထိုးချက်ဝါလီထိုးတယ်တောက်ထိုးချက်အနားမှာရှိတာနဲ့ထိုးချက်တာပဲ။အောင်ကြမှာထက်တာပဲ။ဘာဖြစ်လို့လဲငါရောတာကိုငါမခံနိုင်ဘူး။ငါတက်တာမလားလို့ငါအဆင်ပြေမလားလို့အဲ့ဒါလို့ခုထားလို့ရှိရင်အဆင်ပြေလို့အဲ့ဒါလို့တနည်းတကပိုင်းနှစ်ယောက်ကအချင်းဗျာတပည့်တော်ကဘာရှိလို့ပါဗျာအဲ့ဒါမခုရရင်တပည့်တော်ကအင်းသုံးလို့မရမှာပေါ့ဗျာလာပြီးတော့ချော့စည်းနဲ့လာပြီးဘုန်းကြီးစီမှာလာလို့သေးတယ်ချော့စည်းလေးဒီပါနည်းနည်းလေးတော့ဟုတ်ကဲ့လားဘုန်းကြီးရလက်မခံဘူးလွတ်တော်ကဘုပဲချက်ဗျာပြည့်လို့တော့ခန္ဓာကိုယ်ကပိုင်မှမပိုင်ပဲမပိုင်တာကိုဒီကရမနဲ့ပိုင်နေလို့တည်းလीဖြစ်မှာပေါ့ခန္ဓာရှိဝေဒနာရှိတည်းလीဟုတ်ကဲ့လားခန္ဓာကိုယ်ကြီးကဘာသစ္စာလို့ပြောတာလဲဒုက္ခသစ္စာကဒုက္ခသစ္စာလို့ပြမှာပေါ့ဒီကရမတို့ဒုက္ခလို့မပြဘူးလीဟုတ်ကဲ့လားဒါတော့ဒုက္ခသစ္စာကိုဒုက္ခသစ္စာအဖြစ်နဲ့ဒီကရမနဲ့ချင်းတွဲနေတဲ့ကာလပတ်လို့တိသမုဒိယသစ္စာဆိုတာတတ္တရာဒိဋ္ဌိနဲ့ဥစ္စေတာဒိဋ္ဌိနော်ကာမတဏ္ဍဘဝတဏ္ဍဝိဘဝတဏ္ဍတဏ္ဍသုံးပါးနော်ဤသစ္စာ၄ပါးကိုမြတ်စွာဘုရားဟောတော်မူတဲ့ကာမတိဥပါဒနဲ့ခန္ဓာ၅ပါးကဒုက္ခသစ္စာဒုက္ခသစ္စာဆိုတာဘာလဲ ਨੇ ဥပါဒနဲ့ခန္ဓာ၅ပါးကဘာသစ္စာလို့ဥပါဒနဲ့ခန္ဓာ၅ပါးဆိုတာဘာပြောလဲရုပ်ဟူသောဥပါဒနဲ့ခန္ဓာဝေဒနာဟူသောဥပါဒနဲ့ခန္ဓာသိညာဟူသောဥပါဒနဲ့ခန္ဓာသင်္ခါရဟူသောဥပါဒနဲ့ခန္ဓာဝိညာဉ်ဟူသောဥပါဒေယခန္ဓာဟုတ်လားရုပ်ပေါ်မှာဆွဲလန်းခြင်းဝေဒနာပေါ်ဆွဲလန်းတဲ့သဘောသင်ညာသင်္ခါရပေါ်ဝိညာဉ်ပေါ်ဆွဲလန်းတဲ့သဘောဆွဲလန်းတဲ့သဘောဥပါဒေယခန္ဓာ၅ပါးသည်ဘာသစ္စာလို့ဒုက္ခသစ္စာသမုဒိယသစ္စာဆိုတာတဏ္ဍ၃ပါးကာမတဏ္ဍဘဝတဏ္ဍဝိဘဝတဏ္ဍကာမတဏ္ဍဆိုတာကာမဘဝအယုန်ဒီအဲ့ဒီကာမတဏ္ဍဆိုတဲ့နေရာမှာနံပါတ်၁ကဝတ္ထုကာမနဲ့ကိရဒကမနကုတ်ကိုကောက်ရရင်ညမှာပစ္စည်းခန္ဓာနဲ့နှိစက်တဲ့ခန္ဓာပစ္စည်းမှန်တဲ့ညတွေကဝိထုကာမလို့ခေါ်တယ်။က
ခန္ဓာကြီးရဲ့ဝိတုကာမလို့ခေါ်တယ်ဟုတ်လားအဲ့ဒီဝိတုကာလပကာဝိတုကာမပေါ်မှာလောဘစာရှိပြားဖြင့်ဆွတ်ကပ်နေတာကကိဋ္တကာမနားလည်ပြီနော်ဒီဝိတုကာမကတော့အပယ်လေးပုံကိုမချပေးဘူးနော်ဟုတ်တယ်လားဝိတုကာမကငရဲ့ပြီမစင်ဘူးနော်ဘာကြောင့်ငရဲ့ပြီစင်တာလဲကိဋ္တကာမကြောင့်ငရဲ့ပြီစင်တာအပယ်လေးပုံရောက်ရတာ၃၀ပုံလည်းကျင်နေရတာဒါဆိုကာမဘဝကာမတဏ္ဏဝိဘဝတဏ္ဏကာမတဏ္ဏဘဝတဏ္ဏဆိုတာကတော့ဘုံဘဝဒီဘဝမှာအမြဲတမ်းနှစ်သက်နေတာခန္ဓာကိုယ်ကြီးဘဝမှာအမြဲတမ်းနှစ်သက်တွေ့တာနေတဲ့သဘောကိုဘဝတဏ္ဏလို့ခေါ်တယ်သူတတ္တဒိဋ္ဌိနဲ့ပေါင်းထားတာနော်ဘဝမှာပုံအောင်ခြင်းနဲ့ဘဝမှာနေခြင်းနဲ့ဘဝမှာပျော်ပျော်ဘဝနေခြင်းနဲ့ဟုတ်လားဒီဘဝထဲမှာပဲအမြဲတမ်းပျော်ပျော်သားနဲ့သမီးနဲ့မိသားစုပျော်ပျော်နေခြင်းနဲ့သံဃာမှာလည်းဒီလိုပဲနေခြင်းနဲ့စိတ်အဲ့ဒီစိတ်ကဘာလို့ခေါ်လဲဘဝတဏ္ဏတတ္တဒိဋ္ဌိနဲ့ကပ်တင်ရဲ့ဘဝတဏ္ဏဘုရားဗုဒ္ဓဘာသာရေးအများဆုံးအမေဘဝတဏ္ဏရေးများတယ်တတ္တရဒိဋ္ဌိနဲ့ပေါင်းတဲ့များတယ်ခံရမြဲတဲ့ဘဝခံမြဲအောင်လေးခြင်းတယ်ဘုရားတို့ဒီခရိယံဘာသာရေးလည်းတတ္တရဒိဋ္ဌိသမားလို့အစ္စလမ်နဲ့မွတ်စလင်တို့ကြတော့အုတ်စီရတိသမားလို့သူတို့ကအုတ်စီရသမားလို့ဗုဒ္ဓဘာသာရေးလည်းတတ္တရဒိဋ္ဌိများတယ်ဘာလို့ဒီလိုလူကလည်းဤကုသိုလ်ဖြစ်ရဘဝတိုင်းမှာဘဝတိုင်းမှာဟောဘဝကိုတောင်းတယ်ဘုံဘဝကိုတောင်းတတဲ့စိတ်ကြီးတတ္တရာဒိဋ္ဌိနဲ့ဆွဲပြီးတော့တောင်းတာနားလည်ပြီနော်ဘဝအကြောင်းကိုနားမလည်လို့ဘဝကိုတောင်းတာပေါ့ဟုတ်ကဲ့လားထိုင်ငယ်စွာနေခြင်းနဲ့အတူတူပဲဖြစ်ရဘဝတိုင်းဘဝနဲ့ဘုံဘဝမှာသူနေခြင်းနဲ့လို့ဆိုတဲ့စိတ်ကြီးဒါတဏ္ဍာနဲ့တတ္တရာဒိဋ္ဌိဖြစ်နေတယ်နော်အဲ့တော့ပြတ်တယ်လို့ဆိုရင်တော့အုတ်စီတာဖြစ်သွားပြန်ပြီဝိပါဝတဏ္ဍာဖြစ်သွားပြန်ပြီဘဝပြတ်ဘဝပြတ်နော်အစူအရွဲမှာအစွဲအစွဲမှိုင်းရတဲ့အစွဲပေါ့နော်လုတ်စားမလို့ဒီဘုဘုတာရဏိသမားရာဒါနဲ့လုတ်စားမလို့ပေါ့တာနာရှိတော့လို့ဒါနဲ့လုတ်ရင်တာနာရှိတယ်မလုတ်ဘူးဟိုကတာနာပြောင်းလို့ပဲအဲ့ဒါလိုပုဂ္ဂိုလ်လည်းလောကမှာရှိတယ်ဒီညတော့အပြင်အကျွတ်တရားရတဲ့နေရာမှာတာတရဒိဋ္ဌိသမားကြတော့အကျွတ်တရားရဖို့နှီးတယ်ဩဇိတသမားတိကြတာတကယ်ကျုပ်ပြီဆိုလို့ရင်ဒိုင်းဆိုရင်ဖြစ်သွားတာပဲ။ယန္တာသိမဲ့ဆိုဖြစ်သွားတာဒိုင်းဖြစ်သွားတာ။တရားတိနဲ့မြန်မြန်သိသွားတာပဲ။မသိရင်လည်းငုံမိတဲ့တဲ့ထက်နဲ့ခြားရောက်ဖြစ်သွားပြီသူတို့ပေါ့။နော်။အဲ့တော့ညတော့အပြင်လူရိယာညတော့မှဒီတတ္တရဒိဋ္ဌိများကြတယ်။ဘဝလေးတွေဘာဖြစ်တယ်ဟိုတွေဘာတွေဘာတွေသူများအတွက်တည်းရှိပဲဖြစ်နေတယ်။တန်တရာအတွင်းလူပြန်တော့လည်းပဲရှင်ပြဒီရလို့ဒီကဲလူတဲ့ကုသကောင်းနေနောက်ဘဝတဲ့ကောင်းစားဖို့အတွက်နောက်ဘဝမှာဒီဘဝမှာဒီလောက်လူရတဲ့နောက်ဘဝဒီထက်မကလူရပါလို့ဒီအာနောက်တဲ့ဘဝဒီမှာရှင်ပြတို့တဏ္ဍာပိတ္တဉာဏ်မှာတတိယတို့ကပစ္စည်းတွေဘာတွေကြီးမထောက်ပါနေတဲ့ပုံကိုဖြစ်ရပါလို့ဟောပစ္စည်းမထောက်ပါနေတာတော့ပါတယ်ဘဝရရဲ့ဘဝဇာတိကရရဲ့နော်ဇာတိကရယုံနာရများလားအစအပြစ်တွေဆိုတော့ဇာတိရရင်အိုမဲနာမဲတရားမှာပဲတာဘွယ်မရဘွယ်ဘွယ်ရမှာပဲတော့ကလည်းရှိရမှာပဲဟုတ်ကဲ့လားဇာတိဆိုဘယ်ဇာတိရရဇာတိပြီးဒုက္ခသစ္စာနားလည်ပြီနော်လူဇာတိရရနတ်ဇာတိရမြမဇာတိရရဟောလူဇာတိကြတော့ဝိသန္ဒိဇာတိပေါ့နတ်ပြီးကြတော့ဥပပတ္တိဇာတိဒီပေါ့ဘယ်ဇာတိရရအိုမဲနာမဲတရားမှာပဲကဲအိုနာတိဒုက္ခတို့ရင်ဆိုင်ရပြီဆိုလဲခရဲကချမ်းသာတာစင်ရဲ့လားစင်ရဲ့ပါဗျာစင်ရဲ့အဲ့တော့တတ္တရာဒိဋ္ဌိဖြစ်နေသေးတယ်ဆိုတတ္တရာဒိဋ္ဌိဘဝကိုခင်းခြင်းခင်းတွယ်နေသေးတယ်တဏ္ဍာလောကတစ်ချောင်းလုံးမှာကျင်လည်ခြင်းနဲ့စိတ်တွေများနေတဲ့ပုဂ္ဂိုလ်ဟာတတ္တရာဒိဋ္ဌိဖြစ်နေတယ်။နားလည်ပြီနော်။အဲ့တော့ဖြစ်ကုသိုလ်ကောင်းမှုတွေပြုလုပ်တိုင်းပြုလုပ်တိုင်းမှာဘဝကိုတောင်းတနေတဲ့ဘုံဘဝကိုအမြဲလိုရှိနေတဲ့ပုဂ္ဂိုလ်ဟာဒါဒိဋ္ဌိမပြုသေးလို့။ခန္ဓာကြောင့်ကောင်းမှုမသိသေးလို့။ကဲခန္ဓာကြောင့်ကောင်းသည့်တဲ့ပုဂ္ဂိုလ်မလို့မချက်တည်ရင်တော့အင်းနေလို့ပြင်ခန္ဓာခိုင်းစမ်းပါစီရလာလားချမ်းသာလားချမ်းသာပါဘူးစီရလာတယ်ထိုင်လာလေစီရလာလေထိုင်ကြည့်လာလေစီရလာလေဒုက္ခဝေဒနာဖြစ်ပြီးဒုက္ခသစ္စာလေဘယ်ချိန်ကြီးကြီးစီရနေတာပဲခန္ဓာကြီးက
စင်းရဲ့ခန္ဓာဒုက္ခသစ္စာကိုအကျဉ်းပံများစွာမြင်ပံများလာတော့မှမုံညာနေပေါ်လာလိမ့်မယ်ဒီဒုက္ခကိုမလို့ကြည့်တော့တက်တပါညီလို့ခန္ဓာကိုရမှကြောက်လာတယ်ကိုရိယဘေယညာအာကောင်းလာပြီဆိုရင်ဘင်္ဂတို့ဖြစ်လာဘေယတို့ဖြစ်လာကိုရိယညာဖြစ်ချင်းဖြစ်ချင်းကိုဖြစ်ဖြစ်ဒုက္ခသစ္စာကိုအကျဉ်းပံများစွာမြင်လာပြီဆိုရင်ကိုရိယဘေယညာကဘေယညာဖြစ်လာကြောက်လာတယ်နောက်ခန္ဓာရမှကြောက်လာနော်ဒီလိုခန္ဓာကြီးရရင်နောက်လည်းဒီလိုခံရမှဒီလိုသိရမှာပဲဒီလိုအမေပေးကွဲရမှညီကောင်မတော်ကိုကွဲရမှမိကြီးကြောက်ငိုရအောင်မယ်များကြီးကကြောက်လာတယ်ဘယ်ကညာကအပြစ်တွေမြင်လာပြီခန္ဓာကိုယ်ကြီးအပြစ်ပဲမြင်လာတယ်လောကကြီးအပြစ်တွေမြင်လာတယ်အာရိနဝဉ္ဇဉ်ခန္ဓာကိုယ်ထဲမှာအိုးကောလို့အပြစ်ဒီခန္ဓာကိုယ်တို့မှာရုပ်တက်တို့ရဲ့အပြစ်တွေညာလို့တဲ့ပြကိုမြင်လာတယ်။ဘင်းကနဲ့ဘရပဲဆင်ရတာတော့အတ္တောက်ဒီမထင်သာသေးဘူး။အာရိနဝဉ္ဇဉ်ကြံ့ပြန်တော့အိုးအသိစိတ်မြင်လာတာ။အဲ့ဒီအာရိနဝဉ္ဇဉ်အာကောင်းလာပြီဆိုရင်တော့နိဗ္ဗာန်ဉာဏ်ကတော့မပြောနဲ့တော့ရုပ်ကိုလည်းမလိုချင်တော့ဘူး။ညင်းငွေလာတဲ့ရုပ်ခန္ဓာကိုညင်းငွေလာဝေဒနာတွေခံစားတဲ့ညင်းငွေလာသိညာသိကဝိညာဉ်ခန္ဓာ၅ပါးကိုညင်းငွေလာရူပတဘေနိဗ္ဗေနတိဝေဒနာသညာသင်္ခါရဝဉ္ဇနိဗ္ဗေနတိနိဗ္ဗေနဝိရိယစတိအိဗိဒဉာဏ်ဤပေါ်လာပြီဆိုရင်လွန်မြောက်လို့လည်းစိတ်ဖြစ်လာတယ်။ဒါမုစတိကမြတ်ကဉာဏ်ဆိုတော့လွတ်ထွက်လို့လည်းစိတ်ပေါ်လာတာ။ဒီခန္ဓာကိုယ်နဲ့ထမ်းတဲ့ဘဝကလွတ်ထွက်လို့လည်းစိတ်ပေါ်လာတာ။မုစတိကမြတ်ကဉာဏ်အာလောကနဲ့ရောက်ရင်ဘဝပရိသင်္ဂဉာဏ်တကယ်လို့အသေးစိတ်ဆင်ញင်တဲ့ဉာဏ်ဖြစ်လာတယ်။ခန္ဓာတကယ်လို့မှဆင်ញင်တဲ့ဖြစ်ချင်းဖြစ်ချင်းမှမရှိဖြစ်လာပရိသင်္ဂဉာဏ်ကသင်္ခါရုပ္ပကဉာဏ်ဆိုဥပ္ပကပြုပြီးတော့ဒုက္ခဝေဒနာကိုလည်းလောဘနဲ့ဘောမလို့တော့ဘူးဒုက္ခဝေဒနာကိုလည်းလောဘနဲ့ဘောမလို့ဒုက္ခဝေဒနာနဲ့ဒေါသနဲ့ဘောမလို့ဥပ္ပကဝေဒနာမောနဲ့ဘောမလို့ပါဥပ္ပကပြုပြီးတော့အလုံးလုံးသူသဘောသူပေါ်ပါလိမပေါ်ပါလိအေးတော်မဆိုင်တော့ချုပ်ပြလေးဘောဉာဏ်လေးဆိုင်ပဲရှိကဖြစ်ဖြစ်နောက်ကမင်းဉာဏ်ချမ်းသာဖြစ်ဖြစ်နေမင်းကိုက်ပြီးနေတော့တာသင်္ခါရုပ္ပကဉာဏ်အဆင်းလောက်တာရောက်အားထုတ်တဲ့ပုဂ္ဂိုလ်ဟာအယတဝိပဿနာအယတခံစားမှုသိကောင်းတယ်တရားရတာအဲ့ဒီကမှပေါ်လာဖြစ်ဖြစ်ကြည့်ကြပါမယ်အသိစိတ်ကမြင်လာတာသူကနာယီအများကြီးသုံးလို့ကောင်းလာတာအများကြီးချလို့ကောင်းလာတာအဲ့ဒီရှိမှာဒီငင်းမကြည့်လိုက်လို့ကြောက်တယ်လို့ဖြစ်နေတယ်ခြေကဖြစ်ဖြစ်နေနောက်ကမိတ်ကလည်းဖြစ်ဖြစ်နေမယ်နဲ့ကြိုက်ပြီးတော့ဒုက္ခဝိညာဉ်မပေါ်ဘူးလားပေါ်တာပေါ်ပေါ်ပါပေါ်လဲပြစ်ချလိုက်ဒုက္ခဝိညာဉ်ပေါ်ပြစ်နေလို့ဒုက္ခဝိညာဉ်တော့ကိုယ်လည်းဒုက္ခဝိညာဉ်တော့ကိုယ်တော့ဥပက္ခပြီးပြီးတော့ပေါ်လာတဲ့ချုပ်ပဲချုပ်ချစ်လေးကြိုက်ပြီးဒီခါကျရင်ဟတ္တရာထောက်ပြီးမတ်တဲ့ပုဂ္ဂိုလ်များဆိုရင်အရိယာဉာဏ်ထောက်ဒီဒီပေါ်တဲ့သဘောလေးဒီကနေပေါ်လေးချိုးလဲပေါ်ပြင်းလဲပြဲပေါ်တို့ပြဲတို့ပြဲဒီစီအသေးစီသေးနေအလုံးသိမ့်သိမ့်မွေးမွေးလေးမြင်လာတယ်သိမ့်မွေးရင်သိမ့်မွေးရင်သိမ့်မွေးရင်အလုံးသိမ့်မွေးတဲ့ဉာဏ်ကဒီသင်္ခါရုပ္ပကဉာဏ်ကအလုံးလုံးမှဉာဏ်ကိုကူးသွားတာပေါ့ချက်ချင်းချက်ချင်းတကွမှလာဘာမှမရှိတော့ဘူးလို့မြင်တယ်အလုံးလုံးမှဉာဏ်ဖြစ်တယ်အဲ့ဒီအလုံးလုံးမှဉာဏ်အားကောင်းရင်လည်းယောဂီပုဂ္ဂိုလ်ကဂေါတတဂုံညာပို့ထုတ်ခြင်းအမဲပြတ်ပြီးတော့အရိယာနဲ့ဖြစ်ဖြစ်ဒီမုံညာဆိုရင်မင်းမမှတ်နေရင်မှတ်နေတဲ့ပတ်စုရသွားတာအဖြစ်လည်းမဖြစ်အပြစ်လည်းမဖြစ်ဖြစ်တာဖြစ်တာမဖြစ်တော့မဖြစ်မဖြစ်တဲ့ဒီရောဒတ်တော့ပတ်စုမြင်မှပြီးသွားတာမှတ်နေရင်မှတ်နေရင်တင်မွေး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 တင်တင်မွေးနဲ့ဖြစ်ချင်းဖြစ်ချင်းကိုမှတ်နေရင်တော့ပတ်စုရသွားတာခြုံရင်းသွားပြီခြုံရင်းသွားတာခြုံရင်းတော့မယ်လို့မြင်နေပြီအဲ့ဒီသင်္ခါရုပ္ပကဉာဏ်ကဒီအင်္ဂါလုံးဘက်ကဉာဏ်ကအနုလောမဉာဏ်တို့ရောက်တဲ့အခါအလုံးသိမ့်ဝိနှစ်ချင်းသာတွေ့လာရတယ်။ယောဂီပုဂ္ဂိုလ်အလုံးတော့သိမ့်ဝိနှစ်ချင်းပြီးလက္ခဏာတက်ကလေးကိုပဲဒါမှမင်းမင်းဖြစ်ဖြစ်ကိုဖြစ်ချင်းဖြစ်ချင်းဒါပဲမင်းတော့လည်းမင်းနေနေပဲအလုံးလုံးဖတ်ဆိုရင်ရတ်တော့မယ်ရတ်တော့မယ်ရတ်တော့မယ်ချုပ်တော့မယ်ချုပ်တော့မယ်မင်းနေတဲ့သူကမဉာဏ်ပေါ်ကြပေါ်တော့မယ်ဆိုလို့ချင်းယောဂီပုဂ္ဂိုလ်အလုံးချင်းချင်းတော့မင်းလာတာတို့ကချုပ်ရင်းတော့မယ်တို့တော့အဲ့ဒီမလောဘနဲ့မကြည့်တော့ဗျာလည်းမများတော့ညိုညိုလေးပုံမှန်လေးနဲ့ဖတ်ဆိုရင်မှတ်နေရင်လည်းချုပ်တော့ပါလားချုပ်ရင်းသွားတော့ကနေပါဖတ်ဖို့ပြန်ကြည့်တယ်။အိုးညင်းပါပြီကိုညင်းတော့ပဲရှင်ပြီးတော့ပြန်လာထိတ်ဆုံးချုပ်သွားတာထိတ်ကင်းပေါ်သွားတာရုပ်နာလေးဖတ်ပြီးချုပ်ရက်သွားတာထိတ်ဆုံးချုပ်သွားပြီးအင်းညင်းဝါချတယ်ချင်းချင်းချာချာတွေ့လိုက်ဝမ်းတာကြီးလို့ဒီကိုယ်လုံးမှာ7သိန်းဝင်ထားအောင်ခံစားရတယ်။အော်ချုပ်ငင်းသွားပြီကိုချုပ်မှန်းသိလိုက်ပြီချုပ်ငင်းသွားတဲ့ကနေပါချုပ်မှန်းသိတဲ့ကမင်းညာမင်းဇောရဲ့နောက်ကဘိုးဇောလေးဇောတော့တာပဲခဏလေးကနေခဲ့တဲ့ပထမချုပ်ငင်းခဲ့တဲ့နေရာကိုပြန်ညွှတ်လိုက်တယ်
ရိပ်ပြီးလေမရှိတော့နိဗ္ဗာန်ကိုမျက်မှောက်ပြုနေတဲ့အချိန်မှာဝင်ထွက်လေမရှိတော့ဖိုးစောစောနေဖိုးဝင်စားတဲ့အခါမှာဝင်ထွက်လေမရှိတော့ရပ်နေတယ်ဖတ်ဆူရပ်နေတယ်ငြိမ်တော်တော်လေးကြမ်းပါဖြစ်ဖြစ်ဖို့တစ်ချက်တစ်ချက်ကြံပြီးပြန်ညှို့လိုက်တယ်ပြန်ပြီးတယ်ဖိုးစောကတစ်ချိန်တစ်ချိန်အမြန်သုံးကြီးဆုံးပစ္စုပ္ပန်ဖြစ်သွားတာဣဇဂောနာဆိုတာကဆင်းရဲတော့ဩကအပေတကပြီးသွားမှာပေါ့လားဘုရားဆုံးမလေးဩဒါကိုဘုရားဆုံးမလေးဩမှန်လေဒါဘုရားကိုကြည်ရင်လို့မဝဘူးတရားကိုနာလို့မဝဘူးသံဃာကိုလေးစားလို့မဝဘူးကြည်ရင်လို့မဝတော့ဆင်းရဲမှာအလုံးလို့စိတ်သိမ့်မွင့်ရင်ထားပေါ့ပါချွင်းလင်းပြီးတော့ဩမြတ်စွာဘုရားဆုံးမလေးဒါဒီဘက်ကိုဘယ်ပုဂ္ဂိုလ်မှမေးစရာမလိုတော့ဘယ်ဆရာသမားကမှမေးစရာမလိုကိုတွေ့တော့ဘူးကိုပါမင်းအဲ့တော့ဆရာသမားကြီးကိုရင်ကိုကြမျက်မှောက်ပြတဲ့အခါဆရာသမားကြီးတဲ့ပုဂ္ဂိုလ်သွားမြေဆရာသမားကကိုလိုသဘောပေါက်ရင်ကိုသဘောပေါက်တယ်လို့ဆိုရတော့မှလို့ပြတယ်လို့ရှိရင်ကိုကစိတ်ထဲမှာတော့စလုံးစလုံးဖြစ်သွားလိုက်တယ်တကယ်ကိုကကိုသိဆုံးမတရားဆိုတော့တရားလို့တရားလို့နာရတယ်နာထားတဲ့တရားကိုကိုကမှတ်မှန်သတ်သတ်နားထောင်ထားပြီဆိုကြည့်လိုက်တာမှဒီလမ်းနဲ့ပြန်သွားလို့ရှိဘူးဘယ်သူမှမေးစားမှုဒီတိုင်းပဲဩဩရမယ်ကြည့်ရမယ်ပေါ်ရမန္တမြတ်တို့ဒီခန္ဓာဤဓမ္မနဲ့မြတ်တဲ့ဉာဏ်ခန္ဓာနဲ့ဉာဏ်တော်ပြီးကြည့်ပါမြန်ရင်ခန္ဓာကဖြစ်ပြီးပစ္စည်းတဲ့ဘာသစ္စာဒုက္ခပါဒုက္ခကြီးနေတဲ့ဉာဏ်လေးကတဏှာဥပါဒံမသိဘူးလားသိပါဘူးရာဂဒေါသမောဟတွေမငြိမ့်လာဘူးလားသိနေပါဘူးသစ္စာထိုင်ပါပေါ့အဲ့တော့သစ္စာလေးပါတပြည့်နဲ့ထိုက်တဲ့နေသည်ဘာဒကပိဋကနေအမေတကပိဋကနေလေးဖြစ်ပါစေလို့မြတ်တာပို့ရင်ကဲအချိန်တနားဤကုံဆုံးပွားခြင်းကြောင့်ဤတန်ပုံညာဘာကံဖျားခြင်းလို့ဤဩဘောညာပြတော်တရားတော်မြတ်တော်ကိုနိုင်မသာသောကုသိုလ်စီတဲ့တရားဆောင်အားတို့ကြောင့်အဇတိအဇန္တအဇတိအဇရံအမရဏဩခြင်းနာခြင်းပြင်းခြင်းတို့ကင်းညာဖြစ်သောနိဗ္ဗာန်ဒုက္ခံဣမကအိညာလာတော်သောမေချမ်းသာကိုရတဲ့နိဗ္ဗာန်ချမ်းသာကိုအီဤသည်ဆက်ရောက်နိုင်အောင်ကြိုးစားနိုင်ကြစေကုန်ရာတည်းရှင်ဝေပတ်ပြီးသုတောင်းမြပေးဝေကြမယ်ဤသောပြုရဤသောပြုရယဟုညာသောမန္တေမံဤနိဗ္ဗာန်ကိုဧကံထုတ်ချောက်ရစေတော်ယနေ့ယခုအာထုတ်တည်းမြတ်ပါပါကိုဤမစေယယုံတာမနိဘုမာဆောင်ချက်ဘုရားနာကရင်းစားရေးရှင်မြတ်